ဟုတ်ကဲ့မြတ်ယခုရှင်းပြမှာတော့ရှုပ်ကကိမြအကြောင်းပါ 3D Mesh မှာတော့အသုံးပြုလို့ရမယ့်ဒုတိယအရန်ကိုများပြပါတယ်ဆိုတာအဲ့လိုများပြတော့မိမိလိုချင်တဲ့ tool မိမိလိုချင်တဲ့ key ကိုရွေးချယ်လို့ရပါတယ် tool တွေမှာပေးထားပြီးသားရှုပ်ကမရှိရင်မိမိလိုချင်တဲ့ရှုပ်က key ကိုအစားထိုးပြီးအသုံးပြုနိုင်တယ်ဆိုတဲ့အကြောင်းကိုရှင်းပြမှာပါလေ့လာကြည့်ပါတွေ့မြန်တဲ့အတိုင်းပါပဲ A key ကိုနှိပ်ပါတွေ့ပါဦးနှိပ်ပါစာလေးနှစ်ကြောင်းရေးထားပါတယ်ဒါကတော့လေးရောင်ပေါ့စလေးတစ်ခုပါသူ့ကို editable poly ရွေးထားပါတယ်တွေ့မြန်တိုင်းမှာပဲကျွန်တော် smooth လုပ်ပြထားပါတယ်တွေ့မြန်တိုင်း click click ကို on off လုပ်ပြနဲ့ shortcut key နဲ့အစားထိုးပြီးတော့အသုံးပြုကြပါတယ် menu bar customize user interface bar all command ကိုရွေးပါတယ် and key ကိုနှိပ်လိုက်ပါဒါဆိုရင် and နဲ့စတဲ့စလုံးလမ်းစီကိုတစ်ခါတည်းရောက်သွားပါတယ်နာမည်ကတော့ nav toggle poly ဖြစ်ပါတယ်ဟော့ကီမှာကလစ်ချပြီးဖေဗာကီကိုနှိပ်လိုက်ပါပြီးတော့အဆိုင်းကိုနှိပ်ပါဒါဆိုရင်တော့ nav toggle poly ဘေးမှာစပေးဘာစာလေးကြောင်းပေါ်လာပါတယ်ရှက်ကီဖြစ်ပေါ်ပြပေးထားတာပါဒါဆိုရင်စပေးဘာလေးကိုနှိပ်လိုက်ဦးမှာပဲ 3D object ကို select ဖြစ်ထားဖို့တော့လိုတာပေါ့နော်အဲ့လိုနီးလမ်းနဲ့မိမိလိုချင်တဲ့နေရာကိုရှက်ကီတွေအစားထိုးပြီးတော့တုံနိုင်ပါတယ်ဒါကတော့စပေးဘာပါနောက်ထပ်တခြားကီတွေအစားထိုးလို့ရမရသိချင်ပါတယ်စပေးဘာကိုရမူးနဲ့ဖြတ်လိုက်ပါတယ်အီကီပါအဆိုင်အေးလေးပေါ်လာပါပြီဆလဲလုပ်ပြီးတော့အီကီကိုနှိပ်ပါတယ်ခုနကစပေးဘာကိုနှိပ်လိုပါပဲဒီလိုမျိုးရှော့ကကီများပြောင်းလဲပြီးအသုံးပြုလဲအဆင်ပြေပါတယ်နောက်ထပ်ပြတ်လာမဲ့တူတစ်ခုကတော့ erase two ပေါက်ပါmenu bar today a erase bar selection မရှိလို့ပါ three object ကို select လုပ်ပြီးတော့ erase two bar ကိုဖွင့်လိုက်ပါပြီဆိုတော့ erase two မှာ shortcut key မပါပါဘူး erase two ကိုလိုချင်တော့ပုံမှန်အတိုင်းပဲ main two ကနေပြီးတော့ရွေးရပါတယ်ဒါပေမဲ့ shortcut key နဲ့ခေါ်ချင်တဲ့အခါဘယ်လိုလုပ်ကြမလဲ menu bar customizeအော်ကွန်မန်ပါဒီမှာရှိတဲ့2တွေထဲမှာ erase 2ကိုရှာပါတယ် erase 2ရဲ့တင်ကြတာလေးကိုရှာရင်တော့ပုံမြင်ပါတယ်ဟော့ကီမှာကလစ်ချပြီးတော့ spacebar ကိုတစ်ချက်နှိပ်ပါတယ်ပြီးတော့ assign ပါဒါဆိုရင် erase 2နေရာမှာစာလေးပေါ်လာပါပြီ 2D object တစ်ခုကို select လုပ်ပြီးတော့ spacebar ကိုနှိပ်ပါတယ်ဒါဆိုရင် raise 2ကတခါလေတမ်းပြီးပေါ်လာပါလေလုံငုံကမှဒရိုမျိုးအသုံးပြုရင်သူ့ညာန်သူတော့အဆင်ပြေမှာပါဒါကတော့ပြန်ဖြတ်တာပါနောက်တစ်ခုက3 object တွေထဲမှာ modifier တွေကိုအသုံးပြုမယ်ဆိုလဲအသုံးပြုလို့ရပါတယ်ကြည့်ပါဒါကတော့ hue ပါ hue ကို spacebar နှိပ်လိုက်ပါပြီဒါဆိုရင် spacebar key ပေါ်လာပါပြီဒါကတော့ shape line စာလေးပါစာလေးကို select လုပ်ပြီး spacebar ကိုတစ်ချက်နှိပ်တာ ਨੇ hue အဖက်ဟာစာရေးတဲ့ကိုတစ်ခါတောင်းဝင်သွားပါတယ်ကြည့်ပါဆလက်လုပ်ပါဆွေးပါတစ်ချက်နှိပ်ပါဒါဆိုရင်ဆွေးပါကီကိုအစားထိုးပြီးတော့အသုံးပြုတာနားလည်ပြီးထင်ပါတယ်ဒီမျိုးတည်ထားမယ်ဆိုရင်အလုပ်လုပ်တဲ့နေရာမှာသူ့ညာရဲ့သူတော့ပို့ပြီးမြန်ဆန်လာမှာပါဆက်ပြီးတော့လေ့လာပါနော်